စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တို့ကြောင့်အခုနှစ်ဇန်နဝါရီလကနေမတ်လအထိပထမ3လတာအတွင်းတိုက်ပွဲဖြစ်ပွားမှုပိုများလာပြီးအကြေရင်400နီးပါးရှိခဲ့တယ်လို့သုတေသနအဖွဲ့ဖြစ်တဲ့ ISB မြန်မာကဧပြီလ10ရက်နေ့မှာထုတ်ပြန်ပါတယ်။ ISB မြန်မာရဲ့အချက်လက်တွေအရစစ်အာဏာသိမ်းမှုအလောနှစ်နှစ်ကျော်ကာလအခုနှစ်မတ်လကုန်အထိနိုင်ငံအနှံနှစ်ဖက်ထိတွေ့အပြန်အလှန်ပြစ်ခတ်ခဲ့ကြတဲ့လက်နက်ကင်တိုက်ပွဲပေါင်းအကြိမ်ရင်8,900ကျော်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီထဲမှာ2023ခုနှစ်ပထမ3လတာအတွင်းလက်နက်ကင်တိုက်ပွဲပေါင်း686ကြိမ်ချက်မနည်းဖြစ်ပွားခဲ့ပြီးအဲ့ဒီထဲက58ရာဂိုင်းနှုန်းနီးပါးဖြစ်တဲ့တိုက်ပွဲအကြိမ်ရေ398ကြိမ်ချက်မနည်းဟာစစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တို့အကြားဖြစ်ပွားခဲ့တာပါ။အာဏာသိမ်းပြီးနောက်ပိုင်းဖြစ်ပွားခဲ့တဲ့လက်နက်ကင်တိုက်ပွဲတွေဟာစစ်ကောင်စီတပ်နဲ့တိုင်းဒေသလက်နက်ကင်တပ်ဖွဲ့တို့ကြားဖြစ်ပွားမှုများခဲ့ပေမယ့်ပြီးခဲ့တဲ့နှစ်အောက်တိုဘာနောက်ပိုင်းမှာပြောင်းလဲမှုတချို့ရှိခဲ့တယ်လို့ ISP မြန်မာကဆိုပါတယ်။စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကြားတိုက်ပွဲအရေအတွက်ဟာစစ်ကောင်စီနဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တို့ဖြစ်ပွားမှုပုံစံနဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့အပါအဝင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ပူးပေါင်းပြီးစစ်ကောင်စီနဲ့ဖြစ်ပွားတဲ့တိုက်ပွဲပုံစံတွေထက်တိတိတတ်တာပုံများလာတာဖြစ်ပါတယ်။ဒီချက်တွေဟာစစ်ကောင်စီအနေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကိုတီးတန့်ပြစ်မှတ်ထားတိုက်ခိုက်တာကြောင့်ဖြစ်နိုင်သလိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုင်းဒေသလက်နက်ကိုင်တွေပူးပေါင်းပြီးစစ်ကောင်စီကိုတိုက်ခိုက်မှုရောကြလာတာကြောင့်လည်းဖြစ်နိုင်တယ်လို့ ISP မြန်မာကသုံးသပ်ထားပါတယ်။ဒါပေမဲ့စီးရီးပြင်းထန်နေတဲ့စကိုင်းတိုင်းမကွေးတိုင်းနဲ့ကယားပြည်နယ်တို့မှာစစ်ကောင်စီတပ်ကိုတိုက်ခိုက်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ဟာတီးခြားလှုပ်ရှားနေတာမျိုးမဟုတ်ပဲ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနနဲ့တပ်ဆိုင်ရာ EAO အဖွဲ့တွေရဲ့စစ်ပြူဟာပူတွဲကွက်ကဲမှုအောက်မှာရှိနေကြတာဖြစ်ပါတယ်။